ဒီနေ့ကတော့မုတ်လေးစားပြတော့မှဖြစ်ပါတယ်အရင်တော့ဘောလေးလေးစားပြတယ်ချက်သားမွားကြော်ပေါ့နော်အဆုံးကြော်ပေါ့နော်ဒါကတော့အလွားရေးရဘယ်လိုရဝိုင်းကြော်ပေါ့နော်ဒါကြော်တရုတ် sausage ပေါ့နော်ဒါအရင်ကြိုက်ရတယ်လုံးကြီးလို့လည်းဒါကတော့ဒီမှာအစ်ထွက်နေတဲ့ဒီမှာအရင်ကကြည့်တဲ့ကတ်တုတ်ကောင်ကြီးပေါ့နော်6လောက်ပုံပုံလေးပေါ့နော်ဒါက cherry လေးပေါ့နော်ဒါတော့ pudding cake မဟုတ်ဘူးပေါ့နော်ဒီမှာအရင်ကြိုက်ပါတယ်ဒါတော့ကျွန်မအကြိုက်ဆုံးကတော့ခဏန်းကြောင်းပေါ့နော်ရက်ဆက်ပါတယ်ဘာလဲခဏန်းကြောင်းပေါ့နော်အခုကတော့ဒီခဏန်းကြောင်းလေးတော့စားရတော့မှာပေါ့နော်ဟုတ်ပါဘူးဒီဝိုးကြောင်းကတော့ကျွန်မအရင်ကြိုက်တယ်ပေါ့နော်အမေကမစားနိုင်တာပြအဆယ်ဒီမဟုတ်တော့ကြောက်ကိတ်အဲ့ကိတ်ဝင်းနေတယ်အဲ့တော့ချက်ရှိခဲ့ထုတ်လို့ပါတယ်ပေါ့နော်ရက်စားအမေရိကန်စားကြားနေလို့ကြာမှာကြောက်နေပါပေါ့နော်ပြောရတယ်ဆိုတော့ကိတ်ကြီးအတွင်းသားလေးကပျော့လေးပေါ့နော်ကြည့်ရမလေးမရောက်ကြတယ်အဲ့လိုလေအဲ့ဘလောက်လဲပေါ့ဘလောက်ချိုးတော့ပဲနိုင်ပါရတာကြီးပျော့လေးပေါ့နော်အော်ပေါ့ကိုချင်းကြီးอ่ะပေါ့ကိုချင်းကြီးဆို KFC တော့အရင်ချိုးလေးထဲမှာပါဘူးပေါ့နော်ကောက်စုပဲမှာလားကောက်စုပဲအားလုံးပေါင်း5မျိုးပေါ့နော်အားပေးလေဆက်ပြီးချိုးလာပြောလေတော့ကိတ်သားလေးမလို့ဒီဆက်ဆက်ဘယ်လိုတုံးရအောင်ကြည့်ရအောင်ရှာလေးပြေးလေးနေလေကောက်လာမလားပြန်လာဒါတော့ဆမ်မမရှင်းမပေးပါတောက်ကြီးလည်းမကောင်းဘူးလေဒီနိုင်တို့ဒီ မစိုးဘူးနော်ဒါပေမဲ့အရင်ကြိုက် ခုတော့ကြပါလားဟုတ်သွားပါလားရေတော့မရှိပါသေးဘူးအေးငါရေချိုးတော့ငါသွားမှနေစောင့်နေဒါကတော့ဒီမှာချီရဆိုခွေးလေးပေါ့ခွေးရလဲမျက်နှာပြောတော့ဟာလားဒီအမသားလေးကိုခွေးရတာသူတို့ကြာရင်တော့ပုတ်လာမယ်ကြားလေးခွေးရနာညစားခွေးကလာအဲ့လောက်ဆိုပေမဲ့လေကြုံပြီးရရတယ်ပို့ရင်35မိနစ်တောင်စောင့်ပါဟုတ်တယ်လေအဲ့ဒါမြန်တာပေါ့ရက်ကပုံမြင်တယ်ရက်ကအဲ့လိုကြီးမကြောက်တော့မကြီးအေးဟုတ်တယ်ပါโอเคဒါကတော့ sausage လေးပေါ့နော်ဒါကဒီမှာရမ်းနှစ်သက်ရတဲ့ sausage လေးသူကမာလာရတာပေါ့နော်အဲ့တော့တေးဝါလေးလည်းမာလာရတဲ့နဲ့ချောင်းတာဆိုတော့အောက်မှာဒီတုံချောင်းလေးပါတော့စီရမ်းများတယ်သူကဒီလိုမျိုးတေးလေးနဲ့လာပေါ့နော်တစ်ထုပ်ကို600ပြရပါတယ်မင်းကလေးနာဒီနားလည်းလူမိုးလေးပေါ့နော်ဝါလို့လည်းကောင်းတယ်ပေါ့နော်ထုတ်ဆက်ထုတ်လေးနဲ့ပေါ့နော်ထုတ်တဲ့ထုတ်ထုတ်လေးပေါ့နော်ဝါရန်ကောင်းပါရဲ့ဟာဒီမှာချီလေးယူလာအောင်ပါโอเคဒါတော့ဒီမှာချီပါရောစားရင်တော့ဦးစမဆက်ဒါပေါ့မမွေးလေးပေါ့နော်အုံးလေးဆက်ဆက်နဲ့ထုတ်လေးပေါ့နော်မာလာရတာဆက်တယ်ပေါ့နော်မင်းကမကြလေးနိုင်ဆုံးဘူးလေအရင်ကောင်းပါရဲ့သူတို့အချောက်လေးနဲ့လာဟုတ်လားဒါတော့ကျတော့ဆက်မမခုနမပေးပါရဲ့ကောင်းပါရဲ့ဟင်းတော့လည်းခွက်ဆုံးဟင်းဒါခွက်အားဆောက်တော့ဒါကြတော့ဒီကိုရကိုတို့ရောဒါစားမတို့ရောဒါဒါစားအားလည်းဒါ barbecue flavor ပေါ့နော်သူအစ်တော့ပြောရပါပေါ့နော်အပြည့်စီလိုက်ပါရှေ့လေဖြောရအောင်မရှိပါဘူးမဆိုလေးမလိုက်အနံ့လေးอ่ะပြပါပြီဆိုရင်တော့အနံ့လေးကောင်းတယ်ဟုတ်ပြီစားဟောအနံ့လေးอ่ะဒါကပြပြောလေး
ထိုင်စားတယ် ထားနေကြဘာဖြစ်ဘူးမာလာအရသာဖြစ်တယ်သူပါခေါင်းနံ ကိုစားတယ်လို့တက်တက်ချင်း ထတော်တော့လေထဲရအတွင်းသားလေးကထထုံနဲ့ပြပျော်လေး အဲ့ ပေါ့ လေအမေမဟုတ်ပြီသားမယ်လေ ခဏချောင်းဆိုတကယ်သိရပါဘူး ခိုင်တော့ လူကြီးတွေကစားလိုက်တဲ့စစ်ပွဲတွေလူငယ်တွေကသိတဲ့တိုက်ကြနောက်ဆုံးမှတော့ဘယ်လိုမှမရမယ် ဟုတ်တော့ခိုင်တော့ ပြောလိုက်တော့အခုကမှဘုရားမှာ ဘုရားတို့ရခိုင်တို့ရှိတယ်ညီမတို့လည်းရှိတယ် အားတော့ဒီမှာတော့ပတ်တော့ဒီဘက်ကလာတယ်။ဘောဒီလည်းတော့ဒီဘက်တော့ပြင်တယ် ဒါအောင်ကြတော့ဆယ်မပါဆယ်ပဲပေးပါတယ်ဒီမှာအရင်ကြိုက်ပါတယ်ဒါလေးကတော့ထနဲ့ဆက်တယ်ပေါ့နော်ဒီမှာဒီမဆက်တာလေးကိုအရင်ကြိုက်တယ်နော်ဒါပေမဲ့ဖားလိုက်တဲ့မာလာရတာမဟုတ်ဘူးနော်ဒါကတော့ဒါလေးပေါ့နော်ဒီမိုးလေးတော့ထွက်လာမယ်လို့တော့ပြောတယ်ပေါ့နော် ဘာလို့ပြောမကောင်းလဲ အယုတ်ပုံစံစမလို့နော်ဟုတ်ကဖွင့်မယ်မယ် let's go ဆက်လာတယ်ဖွင့်ရတယ်ဟုတ်တယ်အဲ့လိုမျိုးလေးဖွင့်ရတာ ဒီကဒီနေ့ပါတော့ ဒီလိုလေးပဲဖွင့်ထားရတယ်နော် ။ဒီဘက်က ဟိုသူကဒီလိုလေးအထဲထဲမှာဒီအရီလေးပါတယ်ပေါ့နော်ဒီဖက်နဲ့ပုံစံတော့မို့ဒါနှက်ခေါင်းတော့မသိဘူးပဲဟိုဒါဖက်နဲ့ပေါ့နော်ထဲကဘလိုလေးလဲတော့မသိဒီမှာထားကြည့်မယ်ပေါ့မစားဘူးလို့လည်းပြောလို့မရဘူးပေါ့ဒါကိုလာရစတယ်သူရုရှားအယုံကြီးလားမသိရုရှားကရယ် cherry အရသာတိတ်မထွက်ဘူးနော်ပြီးတော့ချိုတဲ့အရသာပုံပြီးထွက်တယ်ဒါကလေလို့လားမသိဘူးဒါ cherry ဘာလို့မဟုတ်ဘူးလဲတောင်းတယ် ဆိုးပါကောင်းပါရဲ့နော်ဘလူးနဲ့တက်လာပိတ်โอเค အကျော်ကြတော့ရွမ်းစားတော့ရွမ်းစားနေလေ ။ဘာလဲရောဆိုင်ကောင်းတယ်ဟုတ်တယ်နည်းနည်း ဘာလဲလွယ်ကြီး ကောင်းတယ်ကောင်းတယ်။အဲဒီရေးလိုက်ကြည့် ညာဘက် ဒီဟုတ်တယ်ဝကောင်းတော့ပြရှောက်ပြီးတော့တက်တာတော့ ဒါပေမဲ့မိသားစားလို့ရတာ ။နား မ ရ ရ ည်ကောင်းတယ် မိသားမယ်တော့ပြီးရလား ခွာတော့မလာဘူးတော့ဖတ်တော့တဲရတော့မင်းတို့စေး ဒါတော့ဆက်မှာတိတ်မကောင်းငါမပဲပြီးရောတော့အရင်ချိုရဲရတာ cherry ရတာတော့မရဘူး ဟာဈေးကြီးဟာ ။ဟုတ်တယ်ရေးကြည့် ထူထူလေးစိတ်ထူထူလေးဒါတော့ကျမကြော်တော့ကျမကြော်တော့ဖြစ်ကျမွားကြော်လို့နော်ကျမွားကြော်ကျတော့စားမိကြဘူးသူကခေးပါမရှိရင်ဒါစားလိုက်ရတယ်နော်ကွန်ပျူတာတွေပါချဲ့ဒါလည်းစားလိုက်ရတယ်ဒီနေရာမှာသင်းစားပွားရောနော်ဘယ်လိုမိတ်တွေလဲဟာမတိတာအဲ့ဒါရောစားလို့သိလိုက်ပေါ့ အော်သူကလည်းဒီလောက်တယ်နော် ဘာဆက်လို့စားတော့ဟာအထဲရဘူးလေဆိုဒီလိုလေးပေါ့နော်အဲ့လိုမျိုးလေးတော့လို့ ။ဒီကောက်တယ်ရတယ်နည်းနည်း တော့ရောင်းလာလား ။တရားလည်းပါတယ် ကောင်းတယ် အားမကြီးပဲလေးပေါ့နော်ဟုတ်ပါတယ်ဒါတော့ပဲပါရလေးတော့ကျွတ်မှာကျမဖက်တယ်ပေါ့နော်ကျမဖက်တယ်ပေါ့နော်ကျမဖက်ကလည်းတော်တော်လေးထားလို့ကောင်းပါနော်ဒါကျွတ်နဲ့ဝါလို့ကောင်းတယ်ပဲလိုက်ပြီးပေါ့နော်ဟိုမပဲရောင်းလေးပေါ့နော်ဒါစားကလေးခွေတယ်လို့နော်ကောင်းတယ်ဒါတော့လူအားလုံးကြိုက်တဲ့အာလူကြော်ပေါ့နော်အောက်ကပူကြတယ်ပေါ့ဒါဒီလိုကြော်တယ်မှာမပါမဖြစ်မြေပဲလေဒီကြလည်းထည့်ပြီးလို့ရအောင်နော်ဒီလည်းလုံးဝမလို့ရပါဘူးဆက်လာပြီဆက်ပြီးလို့နော်ဝါဆက်ပါအရင်ကျွတ်တယ်ပေါ့နော်ဒီပဲချောင်းလေးလားမသိဘူးအော်တော့ဆက်ကလေးဖြစ်တယ်လား
ဒီပဲလေးကိုလည်းကြိုက်တယ်ပေါ့နော် ဒါ400 1000 600 1200ဒါပါလားငါထား1500 1500 1500 1500နဲ့1900 1900ပြောနေတာဆိုတော့1900တင်လက်ကိုနေဆက်တဲ့ဆိုတော့ကိုရတဲ့နဲ့ပေါင်းဆက်တဲ့ဆိုတော့အင်္ဂါလည်းမသိတော့1000 3000မို့ကျော်ပေါ့3000နဲ့မှာဘယ်လောက်လဲဒီတော့မဲ့ကောင်းပါလေ3000 4000တော့ကျော်ရေပေါ့နော် အယုံသေး အမရဲ့ဘာလေးလည်းကောင်းပါလေဒီအားကျွတ်လေးပေါ့နော်မကောင်းဘူးတော့ထမင်းမင်းနေတော့ဒါထမင်းနဲ့တွဲစားကောင်းပါဒီနေ့လည်းကျမတို့ချက်တာပေါ့နော်ကျွတ်လေဒါတော့မကြိုက်ဘူးကောင်းပါ ပုံစံကြည့် ဒီဘက်ဒီတော့တောက်တယ်နော်ဟောတော့ဝါလီတောက်ဘူးတော့အဲကျဲမိုင်တော့ဒီတော့ဒီတော့တောက်ပါနော်အာဒီအကျကို6လဲလားနော်ဖြစ်တယ်ဒါရက်ဆက်လို့ဒါတော့ဆယ်မှာ6မိနစ်6မိနစ်လောက်ဆယ်ပဲပြပါဒါလည်းကောင်းပါလားဒါကတော့ဒီလိုလည်းအမှန်တကယ်ပေါ့နော်ဒီလိုမျိုးဖူးပြီးဘူးလည်းအများကြီးရှင်း subscribe လုပ်ပါဒါ